UK Master Facebook နဲ့ YouTube channel ကနေကြိုးစားပါတယ်။ဘာဆိုနာအသင်းကလာမယ့်နွေရာသီမှာအသင်းအတွက်ကြီးမားတဲ့ကြီးပြင်းစင်ပြောင်းလဲမှုတွေပြုလုပ်သွားမယ်ဆိုပြီးတော့လာပိုတာကဂတိပေးထားတယ်။အထူးဖြင့်လာမယ့်ရာသီမှာလာလီဂါချန်ပီယံဆုအတွက်ရီယယ်မက်ဒရစ်နဲ့အပြိုင်ပြန်လဲရင်ဆိုင်ပြီးတော့ဒီထိပ်တန်းအသင်းတစ်သင်းဖြစ်ရပ်တည်နိုင်ဖို့ပြင်ဆင်သွားဖို့ရှိတဲ့အတွက် ဘာဆိုနာအသင်းမှာမလိုလားအတဲ့ကစားမားတွေကိုရှင်းထုတ်ဖို့ရှိတယ်လို့ဆိုထားတယ်။လက်ရှိမှာဒီဘာဆိုနာအသင်းရဲ့ဥက္ကဋ္ဌလာပိုတာကအသင်းကိုအကောင်းဆုံးကစားမားတွေဖြစ်တည်မယ်လို့ပြောထားတဲ့အချိန်မှာသူတို့လောလောဆယ်မှာပဲကစားမားနှစ်ယောက်ရပြီ။တယောက်ကတော့ချယ်လ်ဆီသင်းရဲ့နောက်ခံလူအန်ဒရီယာခရစ်စတန်ကိုအလွတ်ပြောင်းရွှေ့ခြင်းနဲ့ရထားတယ်။နောက်တယောက်ကအေစီမီလန်ရဲ့ကွင်းလယ်ကစားမားဖ
ဗီလာကိုအငှားချထားတဲ့ဖီလစ်ကိုတင်ညိုကိုပေါင်ယူရို35သန်းနဲ့ရောင်းချဖို့သဘောတူထားတဲ့အချိန်တစ်ဖက်မှာဘာစလိုနာကကစားသမားစုစုပေါင်း6ယောက်9ယောက်လောက်ထိကိုအသင်းကရောင်းထုတ်ဖို့ပြင်ဆင်နေတယ်လို့ဆိုတဲ့အဲ့ဒီသတင်းကိုဖော်ပြတာကမာကာသတင်းစာကဖြစ်တယ်ဘာစလိုနာရောင်းချင်တဲ့ကစားသမားကမာတင်ဘရက်ဝေရစ်ကီဘူးရှ်ဆမ်ဝဲဦးတီတီအော့စကာမင်ဂင်းစာကလီမင်လောင်းလက်ဆာဂျီညိုဒက်စ်ပါပလိုနက်တိုနာနက်တိုနဲ့မန်ဖီဒီပိုင်ပါဝင်ဖရန်ကီဒီယောင်းတို့ဖြစ်တယ်ဆိုတော့လက်ရှိအသင်းတွေကနေဖရန်ကီတီယောင်းတို့မန်ဖစ်တို့ကစားမားတွေပါတယ်ကျွန်တော်ကစားမားတွေအများစုကတော့အရန်ဖြစ်တာရှိနေတဲ့အချိန်ဘာစလိုနာကတကယ်ရောဖရန်ကီတီယောင်းကိုရောင်းချမလားဆိုတဲ့မေးခွန်းပေါ့လက်တော့မှာဘာစလိုနာအသင်းကဒါလက်ရှိအချိန်နေအရာဖရန်ကီတီယောင်းကိုယူရိုတန်80လောက်သတ်မှတ်ထားတဲ့အချိန်မန်ချက်စတာစီးတီးတို့မန်ချက်စတာယူနိုက်တက်အသင်းတွေကလိုက်နေတယ်တစ်ဖက်မှာလည်းပါဘာစလိုနာအသင်းဘက်ကခုနပြောတဲ့ Bradway တို့ Ricky Bush တို့ Langla တို့ UTD တို့ Nato တို့ Sergio Des ပါဝင်ဒီစားမားထီရှိကနေပြောင်းရွှေ့ခြေသူကအနည်းဆုံးတန်း100လောက်သူရချင်းတယ်ဆိုတော့ဖြစ်နိုင်ခြေကဒီ Memphis ဒီပိုင်းရှိကတန်း40လောက်ရနိုင်ပွဲရှိပေမဲ့ Frankie Dion ကတန်း180လောက်ရရင်သူ120လောက်ရပြီကျန်တဲ့ကစားမားဒီ Sergio Des ကိုတော့40လောက်ရနိုင်တော့ total အပြင်သူတို့200ပတ်ဝန်းကျင်လောက်တော့ရနိုင်မယ်ဒါပေမဲ့ Barcelona လိုချင်တဲ့ကစားသမားတွေအများကြီးလည်းရှိတယ်အခုလောလောဆယ်မှာ Barcelona ကဒီ Manchester City ရဲ့ကွင်းလယ်ကစားသမား Kevin De Bruyne နဲ့ဒီ Bernardo Silva ကိုစိတ်ဝင်စားတယ် Barcelona ဘက်ကတကဟုတ်လားမဟုတ်လားတော့မသိဘူးဗျ Catalan Media တခုမှဖော်ပြထားတာဆက်ဒီသူတို့ရဲ့ကွင်းလယ်ကစားသမားဒီ Frankie De Jong ကိုဆုံးရှုံးရင်ပြန်လဲအစားထိုးမဲ့ကစားသမား3ယောက်ရှိတယ်တယောက်ကဒီ Marco Verratti ရဲ့ဒီ Kevin De Bruyne ရဲ့ Bernardo Silva ရဲ့အမတန်ခက်လွန်းနေဗျာဒီ Bernardo Silva နဲ့ဒဲလဲတာဟုတ်နိုင်နေ Frankie De Jong နဲ့ Verratti ဒဲလဲနိုင်ပြီမြေ Kevin De Bruyne တော့မရလောက်ဘူးဒါပေမဲ့ De Bruyne ရဲ့အသက်ကြောင့်တော့မသိဘူးဒါပေမဲ့သေချာတာတော့ Barcelona ကသူ့ရဲ့ကွင်းလယ်ပိုင်းကိုအားဖြည့်ခြင်းနေ De Jong ကိုရောင်းတဲ့အချက်ကလည်းရှိနေဗျာဘာကြောင့်လဲဆိုတော့ Frankie De Jong နေရာမှာ Frank Cassie ကိုရောက်လာပဲဒီအတွက်ကြောင့် Barcelona ကသိပ်ပြတ်တာမရှိဘူးဒါပေမဲ့ Barcelona ဟာ Noya ဒီမှာကစားမ6ယောက်ထိကိုရောင်းထုတ်သွားဖို့ဖြစ်ပြီးတော့သူတို့ပြန်လဲဖြည့်တင်းဖို့ကတိုက်စစ်မှုရဲ့ကွင်းလယ်ရဲ့ခံစစ်အပိုင်းအပါဝင် position 4နေရာအတွက်ကစားမ4ယောက်လောက်ဖြစ်မယ်အခုလောလောဆယ်မှာခံစစ်အတွက်ရပြီကွင်းလယ်အဖြတ်ပိုင်းအတွက်သူတို့ရပြီဆိုတော့တောင်မန်နဲ့တိုက်စစ်ပိုင်းအတွက်လိုမယ်ကွင်းလယ်ကစားမတယောက်လိုမယ် Barcelona ဘက်ကအခုရောင်းထုတ်မဲ့ထဲမှာသူတို့တတ်မှတ်ထားတာပေါ့ဒီ Martin Bradway ဆိုရင်သူတို့က10သန်းလောက်တတ်မှတ်ထားတယ် Ricky Bush ကလည်းလူငယ်ကစားမတယောက်ဖြစ်တော့12သန်းလောက်သူတို့ target ထားပြီးတော့ Samuel Udidi ကတော့656သန်းထပ်ပိုမရနိုင်တဲ့အခြေအနေတခါ Oscar Minkins ကလူငယ်ကစားမဖြစ်တော့သူလည်းသန်း20ပတ်ဝန်းကျင်လောက် target ထားပြီး Sergio Des ကပုံမှန်လည်းကစားခွင့်ရတယ်American Legion ဖြစ်တော့သူ့ကိုသူတို့တန်း30 40ကြာ target ထားတယ်။ Long leg ကလည်း10တန်းပတ်ဝန်းကျင်လောက်ရှိပြီးတော့မှ Manfit ဒီပိုင်းကိုသူတို့တန်း40လောက်ထိမျောလင့်ထားတယ်။ဘာလို့ဆိုတော့ Manfit ဒီပိုင်းကအလွတ်ပြောင်းရွှေ့ချင်တဲ့ပြောင်းလာခဲ့လို့သူကိုယ်တိုင်ကလည်း quality player ဖြစ်တယ်။ Frankie De Jong ကတော့သူတို့ attack အများဆုံးနေနဲ့တန်း80 target ထားထားတယ်။ဆိုတော့ Barcelona ရောင်းထုတ်မဲ့ကစားမ9ယောက်ကတန်း100ရပါမလား။ Barcelona ကရောသူတို့စိတ်ဝင်စားတဲ့ကစားမတွေကိုခေါ်နေပါမလား။ Frankie De Jong နဲ့ဘာစိုနာအသင်းရဲ့အပြောင်းအရွှေ့မှာ Manchester United နဲ့ Manchester City ကရောသူ့ကိုခေါ်နိုင်ဖို့ကြိုးပမ်းမှုကဘယ်လောက်ထိအဆင်ပြေဖြစ်မလဲ။တခါ Sadio Mane လိုကစားသမားတို့ Kevin De Bruyne တို့ Bernardo Silva နဲ့တစ်ဖက်က Marco Verratti တို့ကိုစိတ်ဝင်စားတဲ့ David Hernandez ကရောလာမယ့်ရာသီမှာဘာတွေပြင်ဆင်မလဲ။ဒါကိုယ့်ရဲ့အမြင်လေးတကူကိုယ်မှမဝင်ရောက်မှတ်ချက်ပေးကြပါအားလုံးကျေးဇူးတင်ပါတယ်။